Nibbande Tudiyambi Tadiyambi Ahambande Tidarani Nandaha Atenga Dambanagadam Ubodhanandilam Tamayasami Nugangadawa Tilande Tha Nibbande Yamavarami Dawadi Tha Namo Dada Bhagavando Arahando Dhamma Dhamma Dada Dharanangesami, Dhammadharanangesami, Dhangandharanangesami. Tudiyambi, Bhuddhandharanangesami, Tudiyambi, Dhammadharanangesami, Tudiyambi, Dhangandharanangesami. Tadiyambi Bhuddhandharanangesami, Tadiyambi Dhammandharanangesami, Tadiyambi Dhangandharanangesami. Dharanaganam Baribhavanam Panadi Bandha Viramani Dekhavadam Dhamadiyami Adinadana Viramani Dekhavadam Dhamadiyami Adhyama Sriya Viramani Dekhavadam Dhamadiyami Mudavada Viramani Dekhavadam Dhamadiyami Duramireya Misa Bhamada Dana Viramani Dekhavadam Dhamadiyami Vigala Bhosana Viramani Dekhavadam Dhamadiyami Nesa Gita Vadida Viduga Dadana Malaganda Vilebana Tarana Mandana Yudana Dana Viramani Dekhavadam Dhamadiyami Kosandayana Mahandayana Viramani Dekhavadam Dhamadiyami Sivitam Sasamanobi Dekhavadaham Nasasami Lo Zomya Zwa Dadawa Chanda Gosemye Vase Ubayambe Kinsenwe Yei Eja Vase Dirambe Bonyam Adhavakayam Vaham Hondu Tidam Bonyavagam Dabadadanam Dima Evandidharanidandaha
อะเถงกะตัมปนะกะระวุตระติลันตัมปันตารุกังกะตวะอัปปมาติณตัมปาติธาอัปปมาติมาติยาเตยานาจะจะยออเตยามนาจามีมาเตยาเยมุลาไบศีผิดดอมุติ ธัมเมนราธัมมาราสาธัมมาธิปติธัมมาธิตกะธัมมตามิเตยามิผิดดอมุติเมสวาพะยาศีกรอเมจีกามีภิโรเนยาติติกะนี้ภิโรโลกกะเลรีฉีภิโรปินสปฏิฐิตะภารวะภิญนะโมตันตะ 3 Bhagavato Arahato Dhammasambuddhassa Namo Tassa Bhagavato Arahato Dhammasambuddhassa Namo Tassa Bhagavato Arahato Dhammasambuddhassa Mulanavya Visanaku Legu Alva Hingasanaba Deyagumyane Dova Asa Naya Mula Vodova Ne Kala Dobja Chiyana Se Ishidrego Alvejama Tisi Adi Nandarama Lujaundi Huizane Nanda Yinkam Kubadam Gyanjau Yungnambo Amima Myo Myo Ma Amen Amyemabhyat Sasadiham Anjau Nanyo Nanyo Jyongga Abhavam Shibhyani Alayo Yamadaya Sadhimyaka Tenshabhyuyen Siyabhazin Ajau Yinjau Lunamyaswa Tadavadu Shilayamu Mahohu Nyamshin Shuyi Nyo Tadu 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 Alo lo gliri cha viro miyadare tadare asimbhire riya bhumyamshin. Deyaro gu si chanda swa na yu na javavi. Miyaburaya dadana donne na dhaungaya chause likunne. Luru oha goza dhagere da thangdaungya shise na kunne. Dzaungbo labji jo saliyya. Kridhagari na dhavna se gune Tizemala sadhavya Tanengane ne Aumye juzaun dadana bhikha fai Dauyada eindven online daya sakhaya Nayam yavdo ne Uvodarendhila santhinyare alundho Tantara Isira Nyura Bhandu A Digani Dhammadana Amadadana Nuranjara Lushin Yagaro Nungedona Nikanga Kvelo Nisa Yadavi Pshita Nanda Kangwe Jesu Shin Pakeji Uji Singh A Lunanipan Dungdang Chanda Yabazi Yabazi Lu
กุตุอะเมยะริเมวีภิโรณะเนภิอไถมะภิภิตะยะอะลุลุดันจะติอลุดายะกาอุคขินสังลุดายิกามะดอญญ์ยีมีตาเรสุแลกุมิวธรรมดานะอมตะดานะอภิภิวะจาอะติอุเซเมยะญะมีตะเมยะจิสุสะวะจาอะโตปโยจินตัมมะปโยวาอะมียะติตะยะเตตะนาโร လောကကြီးလူတွေပျော်ရတာမကောင်းဘူးလားကောင်းပါတယ်ပျော်ပျော်နေရတဲ့ဘဝပါတဲ့တော့မကောင်းဘူးလားကောင်းပါတယ်ပျော်ပျော်နေပါတဲ့တေခဲလို့ပြောတယ်ဒါပေမဲ့လို့ပျော်တဲ့ဘဝကတော့ကောင်းတယ်တရားမပါတဲ့ဘဝကြတော့တဘဝပျော်ပဲဖြစ်နေမှာဆိုလို့ခဏပျော်ပြီးတော့တသံတရားလုံးဘာဖြစ်နေရမှာလဲလို့မေးရင်စဉ်းရဲမှာဆိုလို့ ဒီကနေ့ဒီတရားတွေဟောတာတဘောဝပါတဲ့အပျော်ကြီးပဲရှာမဏိပဲနဲ့တသံတရားလုံးပျော်နိုင်တဲ့နိဗ္ဗာန်တည်းပျော်နိုင်တဲ့အပျော်ကိုပါလဲလို့လှုပ်ထားကြဖို့မြတ်စွာဘုရားဟောကြားတဲ့တရားတော်တွေကိုဒီကနေ့ဟောပေါ်ညွှန်ပြတယ်ဓမ္မလက်ဆောင်အနေနဲ့ဟောကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားကောင်းစဉ်လေးမှတ်ကြရအောင် ပြောခြင်းတမ္မပြောပါပတ္တယပြောခြင်းတမ္မပြောပါဘုန်းတော်ကြီးမြတ်စွာဘုရားနောက်ပါသံဃာတော်တွေနဲ့ဝေလူဒွာရရွာကြီးကိုမြတ်စွာဘုရားကြွတော်မူတယ်ဝေလူဒွာရ ဝေလူဆိုတာဝါးတယ်လို့ပြောတယ်ဒွါရကတကားဆိုတော့အိမ်တိုင်းအိမ်တိုင်းမှာဘာတွေစိုက်ထားလဲဆိုဝါးတွေစိုက်ထားတယ်ခြံစည်းရိုးတွေဘာကာထားလဲဝါကာထားတယ်ဘုရားတို့တော့ရကြောင်းတဲ့ဝင်လာရင်လမ်းပြီးမှာဘာတွေတွေ့လဲဆိုဝါးတွေကာထားတဲ့ခြံတွေတွေ့တယ်ပေါ့ဒီလိုပဲ ဝေလူဒွာရယွာမြတ်စွာဘုရားကဝေလူဒွာရယွာကိုကြွလာတော့ဝေလူဒွာရယွာသားတွေကမြတ်စွာဘုရားကိုရှောက်တယ်မြတ်စွာဘုရားကဘယ်ယွာကိုကြွတယ်လဲလို့မေးရင်မှတ်တာဝေလူဒွာရယွာကိုကြွတယ်မြတ်စွာဘုရားဘယ်ယွာကြွလဲဝေလူဒွာရယွာကြွတယ် ဝေလူဒ္ဒရာရွာကြတဲ့ကဝေလူဒ္ဒရာရွာသူရွာသားတွေကမြတ်စွာဘုရားကိုရှောက်ကြတယ်ရွာသားတွေကမြတ်စွာဘုရားကိုရှောက်တယ်မယံခောဘောဂောဓမ္မဧဝံကာမဧဝံစန္ဒာဧဝံအဓိပ္ပာယအစိမ့်နေရာဂုံမောင်းခါတဲ့သုံးလောကထောတာရှင်တော်မြတ်ဘုရား ဧဝံကာမတပိတော်တို့အလိုရှိကြပါရဲ့ဗျာဧဝံသန္တာခုရှောက်မဲ့အတိုင်းတပိတော်တို့ရဲ့သန္တာလေးဖြစ်ကြပါရဲ့ဗျာမြတ်စွာဘုရားကိုဘသူတွေကရှောက်လဲလို့ရွာသားတွေကရှောက်တယ်ဘသူကိုရှောက်လဲမြတ်စွာဘုရားကိုရှောက်တယ်အစိမ့်နေရာကောင်းမောင်းတဲ့သုံးလောကထောထားရှင်တော်မြတ်ဖေယရှင်ဘုရားကိုဘုရားတပိတော်တို့ တပိတော်တို့ယင်ထဲမှာရှိနေတဲ့အတိုင်းတပိတော်တို့ရဲ့ယင်ထဲမှာဖြစ်ပေါ်လာတဲ့သန္တာတွေကိုရှောက်ထားဗျာစီမြတ်စွာဘုရားမြတ်စွာဘုရားကလည်းကေတကားရွာသားတွေတကားရကမတွေရှောက်ကြအဲ့ဒါနဲ့ဝေလူဒွာရရွာသားတွေကတညီတညိုတယ်ပဲမြတ်စွာဘုရားကိုရှောက်ထားကြတယ်ဗုဒ္ဓသမ္မာရသယနာဣဇာဝဣဇာဝတိယာမ ဘုရားကြီးတော်ဘုရားမြတ်စွာဘုရားပြည်တော်တို့ရွာသူရွာသားတွေကအရှင်ဘုရားတို့လိုအရှင်ဘုရားတို့အရာတည်ထောင်လူတို့ဘဝနဲ့ဆွန့်ခွာလို့အေယာမတော်ရဟန်းပေါင်းကိုဝင်သွားကြပါတယ်မြတ်စွာဘုရားမြတ်စွာဘုရားရဲ့သာသနာတော်မှာတန်ဃာတော်တွေကအေယာတည်ထောင်လူတို့ဘဝနဲ့ဆွန့်ခွာလို့ အေယာမတော်ရန်ပေါင်းတို့ဝင်သွားကြပါလေဗျာအရှင်ဘုရားတို့ဝင်သွားကြတာကိုအားကြပေမဲ့လို့ဘုရားတပည့်တော်တို့အေယာတီထောင်းလို့ပေါင်ကနေဆွန့်ခွာပြီးတော့နေခြင်းမှာမဆန်းနိုင်ကြဘူးတော့တပည့်တော်တို့ရွာသူရွာသားတွေက
ตรีรอรุตาริตมิริมิริเมธีเนเอยอิงทองลุรุบองมาตรีรอรุเปียวๆจีณีจินจะวาระเมสวาพะยาณปัตติชอกตาตาตมิเมเมติเนเปียวเรเปียวๆมอมะซุบเปียวๆเปียวๆป้าบาเนตรีรอรุณีจินจะวาระเมสวาพะยาเอริวาทาริยา ဖာရဲတို့လဲမထွက်နိုင်ဘူးဘူးလဲမအောင်နိုင်ဘူးကဲဘာနဲ့နေကျင်ရလဲမိသားစုတွေနဲ့တန်တန်ဝင်ဝင်ပျော်ပျော်ပါပါကြီးနေကျင်တယ်တဲ့ရှင်ဖရာတို့လို့မစွန့်နိုင်ဘူးဖရာတဲ့သူတို့ရင်ထဲမှာရှိတယ်တောတူတောင်သားတွေဆိုတော့ရေရွသားသားပွင့်ပွင့်လင်းလင်းပွင့်ပွင့်ကြီးမြတ်စွာဘုရားကိုရှောက်တယ် ဘုဒ္ဓသာဝရတယနာဣဇဝတိယာမဘုံတော်ကြီးတော်မူတဲ့မြတ်စွာဘုရားဘုရားတပည့်တော်တို့ဓိမိတာစုတွေနဲ့အူအောင်မင်းအောင်ပျော်ပျော်ပါပါနေခြင်းကြပါရဲ့မြတ်စွာဘုရားဒါတွေတပည့်တွေမြေတွေမြစ်တွေနဲ့ပျော်ပျော်ပါပါဘာဖြစ်ခြင်းရလဲနေခြင်းကြပါရဲ့မြတ်စွာဘုရားရဟန်းလည်းမဝင့်နိုင်ဘူး ဖုန်းကြီးလေမဝင့်နိုင်ဘူးဒီနေ့ကစကားဆိုရင်တိလိုက်ရှင်လေမဝင့်နိုင်ဘူးဖေယားဒေသာဒေသမိဒီဆွေလီမျိုးတွေနဲ့ဒီမြေဒီမြေတွေနဲ့တပည့်တော်တို့ဘာလို့အူအောင်မင်းအောင်အူအောင်လဲဘာလဲတော့ဟိုလေအထိအယိုးမြေကြတဲ့အထိဘာဖြစ်ရှင်လာတာလဲတော့ပျော်ပျော်ပါပါတဲ့ဘလို့နေခြင်းရတာပျော်ပျော်ပါပါပျော်ပျော်ရွှင်ရွှင်နဲ့တပည့်တော်တို့သွားလဲအတူတူစားလဲအတူတူနေလဲအတူတူထိုင်လဲအတူတူ ဥမကွဲ့တိုက်မပြတဲ့ဥမကွဲ့တိုက်မပြတဲ့အတူနေခြင်းရပါတယ်ဖရာသူတို့ပြောခြင်းတာကိုမြတ်စွာဘုရားရှောက်တာဒီလိုပြောခြင်းတယ်ဒီလိုနေခြင်းတယ်လို့ရှောက်တာနံပါတ်1မှတ်တာနော်ဘာနဲ့ပြောခြင်းတာလဲတော့မိသားစုတွေနဲ့ဘာတဲ့တော့ပြောပြောရွှင်ရွှင်နေခြင်းရပါတယ်ဖရာနံပါတ်2ကကသီကဇာရဏံဝိသနုဘဝေယမစိန်နေရကုန်ကောင်းခရတုလောကထောတာရှင်တို့မြတ်ဖရာတဲ့ဖရာတပည့်တော်တို့သည် ဟိုဝိနသာရိနဝုဒ္ဒသာရိနဲ့တပည့်တော်တို့လှလပပတန်တန်ရှင်းရှင်းနေခြင်းကြပါတယ်မြတ်စွာဘုရားတဲ့ကဲဘာတွေနဲ့နေခြင်းကြတော့လှလပပနေတော့လည်းဘယ်လိုနေလို့စုစုပြပြမဟုတ်ဘူးတဲ့ဘယ်လိုနေခြင်းကြလဲလှလပပတဲ့မှုဝေးကြမ်းကြမ်းတဲ့ခင်ဗျားတို့ဘာလဲတော့ ရေချိုးအမွေနတ်သားတွေနဲ့အဲအေယံဒီတော်လူတို့ဘောင်မှာနေဆွန့်ခွာလို့အေယံမတော်ရဟန်းဘောင်မှာနေကြတဲ့ကိုတော်တွေဒီလိုနေလို့ရရလားရဘူးနော်အရှင်ဘုရားလူတို့တော့မနေနိုင်ဘူးတဲ့ဘာလဲတော့ကာလာမျိုးစုံဘာလဲတော့အဝတ်နတ်သားတွေမျိုးစုံနတ်သားတွေမျိုးစုံနဲ့လိမ့်ချန်ချဲတာပြီးတော့ဘာလဲတော့နေခြင်းရပါတယ်ခင်ဗျာတခါကြီးတွေဆိုရင်ဘူကေနဲ့အမျိုးမျိုး တကမရေဆိုရင်ဘာလဲတော့သဘင်နေကောက်လိုက်ဖြောင်းလိုက်ကောက်နေတော့လဲကောက်ဖြောင်းနေတော့လဲဖြောင်းအဲဒီလိုပေါ့အဲမြက်ခုံးနဲ့ရိတ်တဲ့သူကလည်းရိတ်အဲအမျိုးမျိုးပေါ့အဲတချို့လဲဘာလဲတော့ကောင်းလာပြီးပြန်ရိတ်ရိတ်ပြီးတော့တခါပြန်တူထိုးလိုင်းနာဆွဲဒီလိုလောက်တော်မလားအဲဒီလိုအလအပလာလာပါပါနဲ့နေခြင်းကြပါတယ်မြတ်စွာဘုရားတဲ့အဝေလူရာရွာသားတွေက ရသားတွေကဘသူရှောက်လို့ရသားဖျားရှောက်တယ်ဘလို့နေခြင်းရတာတော့လှလပပသက်သက်ရရနေခြင်းရတာတဲ့ဟုတ်တာပေါ့အိမ်ထဲကဖြစ်တယ်လို့နေတာအိမ်ပြန်ထွက်လာရင်ဘာလဲရှို့နဲ့မိုးနဲ့စမိုးနဲ့ဘာဖြစ်တော့နေခြင်းရတယ်ဖျားရဲရဟန်းတန်ကကြည့်စပင်လဲသားစရာမရှိဘူးစပင်လဲဆေးဆိုးစရာမရှိဘူး ကဲရဟန်းဘုရားဘဝကြည့်ကဲသင်္ကန်းတော့ဘုနှစ်သိန်းနဲ့သင်္ကန်းနေဒီအယောင်ပဲဘာထုလဲဘာမှမထုဘူးဒါပဲဒီအယောင်ပဲလူရကြတော့ကာလာမျိုးစုံဘာတဲ့တော့လူလူကြတော့ကိုကြတဲ့ကာလာဘာလို့လို့ရတော့ဘယ်လို့ရတယ်အဲ့လိုနေခြင်းတယ်တဲ့မြတ်စွာဘုရားတဲ့ကဲဘယ်လဲမသွားနိုင်ဘူးတော့ တိလချင်းလဲမဝဲနိုင်ဘူးဘုန်းကြီးလဲမဝဲနိုင်ဘူးတဲ့
ရှင်ကေဝုဒ္ဒံဇာတိဝဇ္ဇစေယံပြီးတော့နေရာတိုင်းကြီးမျိုးစုံတွေနဲ့တပည့်တော်တို့ပြောပြောပပနေခြင်းကြပါတယ်မြတ်စွာဘုရားအဲကံကျွန်တော်တို့အရဏမျိုးစုံအကြည့်အဲဒီရှုပ်ပါတဲ့တော့အဲအခုခေတ်ရှုပ်ရှိတယ်လို့ဝင်နေတာနော်အဲလေပင်လေပါရုံစွဲလိုက်တာပြောပနေနေရှိတဲ့သူကအဲရှုပ်ဆွဲရတာနဲ့စိန်ဆွဲရတာနဲ့ပလက်တီနံဆွဲရတာနဲ့အဲနားကြတော့နက်ခတ်တယ် ချို့တော့အပူတော်ပါသေးတယ်နှာခေါင်းတော်ဖောက်ပြီးဆွဲလိုက်သေးတာကကြည့်အဲမြို့သားတွေတချို့အမျိုးသားတွေတောင်ပါတယ်တော့ကကြည့်ဘာလို့ဆွဲစရာမရှိတော့လုတ်စရာမရှိတော့နားဖောက်တော့ဆွဲတာပဲကြည့်ဘာလို့လုတ်ကျင်တာလဲလောလောလောဘာဘာဝင်ငွေချွင်းငွေတွေနဲ့ဝတ်ဆင်ပြီးတော့နေခြင်းရပါတယ်ဖရာတဲ့အဲရန်တန်ကတွေကြတော့ကနားဖောက်လို့လဲဖြစ်ပါမလားမဖြစ်ဘူးနှာခေါင်းဖောက်လို့လဲ ဖြစ်ပါမလားမဖြစ်ဘူးလက်ဘင်းကြီးဆွဲထားလို့လည်းမဖြစ်ဘူးလက်ကောက်တယ်လည်းဝတ်ထားလို့မဖြစ်ဘူးခြေတော်ဝတ်တဲ့ခြေချင်းလည်းဝတ်ထားလို့မဖြစ်ဘူးအဲကြည့်တရားစစချင်းဝေလူတော်ရွာသားတွေကဝေလူတော်ရွာသားတွေကရွာသားရွာသားတွေကမြတ်စွာဘုရားကိုရောက်တဲ့ရှင်ဘုရားတပည့်တော်တို့သည်ခြေငွေလေးနဲ့ဝတ်စားစင်ရင်ပြီးတော့ပြောပြောပပနေခြင်းကြပါတယ်ဖရာ ရသားတွေကမြတ်စွာဘုရားကိုမလုပ်နဲ့ရှောက်တယ်မြတ်စွာဘုရားကရှောက်နေတာဘယ်နှချက်ရှိသွားလဲသုံးချက်ရှိသွားပြီဘယ်နှချက်ရှိလဲသုံးချက်အဲ့ဒီသုံးချက်ရှိတော့ရှောက်တယ်နောက်တစ်ခုရှောက်သေးတယ်ကာယသဗေရမရဏဒုက္ခဒိဋ္ဌကံလောကံဥပါပိစေယာမ ဘုန်းတော်ကြီးတော်ဘုရားမြတ်စွာဘုရားတပည့်တော်တို့သည်တားရကြတဲ့သံသမီးတွေရဲ့ကြားတဲ့မြေတွေမြစ်တွေရဲ့ကြားထဲမှာလှလပပဝဇ္ဇစင်ရင်ပြီးတော့လေပျော်ပျော်ပါပါနဲ့စားလိုက်တော့လိုက်ပျော်လိုက်ပါလိုက်နဲ့လူတတန်စိတ်နေပြီးတဲ့အခါကျတော့လူတတန်စိတ်လို့တဲ့ กายตะเบดาปรมรณายะเตลွန်ติเดอะกามะรอตุกะเต็งตะกันโลกันอุปปิเสยามะเอริกันนี่พี่รอเนี่ยลูบวากะนี่มณียะหลุเตยะเดอะคาจะรอเนี่ยอเปเลบากะนี่ลွန်หยอกฉินจะบาระเมสวาพะยาเนี่ยแกบลาวกาวเนี่ยตรุหยอกเดนี่อ่ะตาเรตะมีเรมีเรมีเดเนี่ยเปียวๆมาบาระ ပြောပြောပါပါစောင့်စင်ရမျိုးစုံဝုစင်ရမျိုးစုံနေစင်ရမျိုးစုံတွေနေပြောပြောပါပါနေပြီးတော့လူတတန်းစိတ်နေပီးတော့သေလွန်သည့်အခါမှာအပယ်လေးပါမရောက်ဖဲနဲ့သူကတိရောက်ခြင်းပါတယ်မြတ်စွာဘုရားအဲကဲဘသူတွေရရှောက်တော့ယွာသားတွေရရှောက်တယ်ဘသူရှောက်နေတာလို့မြတ်စွာဘုရားရှောက်တယ် မြတ်စွာဘုရားကလည်းယွာသားတွေလျှောက်တဲ့အခါကျတော့အဲယွာသားတွေလျှောက်တာကခင်ဗျားတို့ကျတူအတွက်ဆိုအကွက်ဖဲကွက်တီပဲဘာလဲတော့သားတွေသံမီးတွေမြေးတွေမြစ်တွေဒီတွေတို့တွေနဲ့ဘာလဲတော့လူတတန်းစိစားစရာမျိုးစုံဝုစရာမျိုးစုံနေစရာမျိုးစုံပြောပြောပါပါနဲ့လူတတန်းစိတဲ့က ပေတတန်းစီတယ်လို့လူတတန်းစီပြီးတော့တပည့်တော်တို့ပြောပြောပါပါနေပြီးတော့သေလွန်တဲ့အခါပဲလေးပါမကြမရောက်ဖဲနဲ့သူကတိရောက်ခြင်းရပါတယ်မြတ်စွာဘုရားတဲ့နားလည်အောင်ပြောရင်ဘာတဲ့တော့မိသားစုတွေနဲ့ပြောပြောပါပါကြီးနေပြီးတော့အပင်မကြကြင်ဘူးလို့ပြောတာဟာတလူပြောတာရှင်ဘုရားတို့လိုလေဘာမလုပ်နိုင်ဘူးတော့ အရာတွေတော်လူတို့ဘဝကလေးမဆွန့်ခွာနိုင်ဘူးအလပတွေလည်းဘာလဲတော့မဆွန့်လွတ်နိုင်ဘူးအပျော်ပါးတွေလည်းမဆွန့်လွတ်နိုင်ဘူးအဲဒီပြီးတော်တို့ဘာလဲတော့အပေမကြပဲနဲ့သူကတိသေးရင်သူကတိရောက်နိုင်တဲ့တရားလေးရှိရင်အမေးရှိတော်မူပါဗျာကဲသူတို့ဘဝလေးဘလောက်ပျော်သလဲသာကြည့်
တော်သူတောင်းသားတွေဆိုတာသူတော်ကောင်းနေပါတယ်လို့ရှိတာလေးနဲ့ကြံဖန်ပြီးတော့ဘာလို့နေကြတာပြောရတာဒါကြောင့်မြို့သူမြို့သားတွေကတော်သူတောင်းသားကိုအားကြတယ်တော်သူတောင်းသားတွေကဘာသူအားကြတော့မြို့သူမြို့သားတွေအားကြတာအဲ့လိုကြည့်တာကြည့်ခင်ဗျားတို့တော်တွေရောက်ဖို့ရင်ဘုန်းကြီးတို့လည်းတော်သားတွေဆိုတော့တော်တွေရောက်သွားရင်တော်တွေမှာတကားရှိတာမဟုတ်ဘူးအိမ်ချမ်းတကားရှိလားရှိဘူးမြို့မှာကြတော့အထက်ထက်ပိတ်ထားတဲ့
ตอรี่จ้ะတော့ရှင်းတယ်ไก่တကားလဲပြစရာငလို့ဘူးဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းထွက်ပဲไก่ကြည့်ဘလောက်လွတ်လွတ်လပ်လပ်ပဲပျော်ပျော်ပါပါပဲကြည့်တော်သူတောင်းသားဘယ်လိုခေါ်လဲရက်ရွှေရက်မျိုးတယ်ဘယ်လိုခေါ်လဲဘယ်လိုခေါ်လဲရက်ရွှေရက်မျိုးလို့ခေါ်တယ်တရားလုံးနေတရားလုံးอ่ะအမျိုးတွေပဲဒီနေ့ခေတ်ကြတော့ရက်ွက်ထဲသွားကြည့် เยกกว่าแท้มาลันตะลันเนี่ยกูจี้กูตะยกกว่าลงซวยอยู่ขณะถ่าได้อ๋อตะลันเนี่ยดอมมาตะลันเนี่ยขณะถ่าโหบะไอ้เนี่ยดิบะไอ้ดอมมาอมิ้วเสร็จโหไม่ยาบ่ล่ะไม่เอาโหบะยังเลยส่องเหมี่ยงดิบะยังเลยส่องเหมี่ยงหูบะคันเนี่ยดิบะคันเนี่ยดีใต้เว้ยโหบะไอ้อ่ะลูเนี่ยดิบะไอ้อ่ะลูอ่ะไงบะบะหลอกเลยมิตรตาตะดิคั้นฉ่องนี่တော့แกเปียวเปียวๆชื่นๆเนี่ยได้บ่ว่าอธิจารย์เนี่ยตะชู่จี้ ကြည့်ကွာကိုတကားကြီးပိတ်အိမ်ရောက်လဲဝင်ဝင်ချင်းတကားပြန်ပိတ်အပြင်တကားပါတယ်တော့ဝင်လာတဲ့အပြင်တကားပိတ်ပြီးအတွင်းတကားပိတ်အတွင်းတကားတော့ခတ်အထက်ထက်ခတ်နေရတာပိတ်ထားတာကဲနောက်တကားလည်းပိတ်ခြေတကားလည်းပိတ်အထဲတကားလည်းပိတ်အိမ်ထဲမှာရှိတဲ့ဗါတယ်တော့မိကန်တရာမိကန်တတာလည်းပိတ်အကုန်လုံးပိတ်နေရလို့ဗါတယ်တော့ပိတ်တာလေပိတ်တာဆိုတာသိလားခြေတကားနောက်တကား ကိုရှိတယ်ဗါတယ်တော့တကားတွေအကုန်ပိတ်ထားရင်အဲ့ဒါပိတ်တာလေဒါကြည့်ဒါဆိုရင်ဗါတော့ပိတ်တာတွေအတုရကဲဆိုတာသိလားနေခံညစာနေခင်းကြတော့မလေးလွတ်လာတာလိုင်းငါစီပါဟိုသွားလိုက်ဒီသွားလိုက်ညလေရောက်ရောဒါတီဗီရှိတဲ့သူတီဗီနဲ့ဗါလို့တော့စမ်းနေတာတယ်လီဖုန်းရှိရင်တယ်လီဖုန်းလေးနဲ့စမ်းနေတာအဲ့ဒါဗါတော့နေခံညစာနေတဲ့ကြည့် ไอ้ตัวตัวตองตาดิยัวตัวยัวตาดิอ่ะเมษวาพระองค์ก็ชอบแต่ตรุเนี่ยบอกว่าปิสุหมู่นี้ก็ชอบตาตะกี้เราไอ้หลูเปียวหนีจ้ะเด้แกเปียวเสียมาก้าวล่ะก้าวเลยบาดิเนี่ยตาดิตะมีดิเนี่ยบาดิจี้ยัวตะชุไอ้นี่เนี่ยมาจี้ว่าละชัยนี่เนี่ยมาบาดอตาดาเสียตาไอ้หัวตะมีไอ้หัวตะมีตาดิตะมีดิอ่ะย่าละอ่ะมีไอ้ตะดิไอ้มาแล่ปัดพี่แล้วบาลุหนีจ้ะตะชันเนี่ยหนีจ้ะกายอ่ะหัวไปยันฉะ อ่าดิด้วยตั้วปู่อเมยีตั้วปู่เฟยีตั้วปู่อเมยีปู่อบ่ปู่บ่อัญญาขอกวนเนาะอ่าอเมยีรู้อบ่ยีรู้อบ่รู้อบ่ปู่อ่าเฟยรู้อเมยรู้ตั้วปู่อ่าดิโลบ่ลุจ๋าเลยปู่จ๋าก็แกเปาะเสียมาก้าวล่ะตรุเปาะนี่ตากูเปาะล่ะนอกแต่กาชื่อดาลีเนี่ยบ่าแล้วเนาะชื่อดาลีเนี่ยบ่าแล้วเนาะชื่อดาลีเนี่ยละละบ่าๆเวซะเซินพี่รอยองเย็นติ๋นๆพี่รอหนีจ๋าเด้วลุดาละยั่วตุยั่วตาดิ ကြည့်ဝေလူရရရသားတွေကကျွန်တော်ပြန်ကြည့်ဂိုင်းစဉ်းစားကြည့်အဲ့ဒါဘာတွေလဲလို့မေးမြတ်စွာဘုရားကိုလျှောက်တာသူတို့ဘောကပြောနေတာလေးကိုလျှောက်တာဘာတွေနဲ့ပြောလဲမိသားစုတွေနဲ့တိုင်းတိုင်းဝဲဝဲရှိတာလေးတွေနဲ့လှလှပါပါကြာကြာနာနာဝတ်စားစင်ရင်ပြီးတော့တပြီတော်တို့လူသက်တန့်စစ်ပြောမွေးပြီးတဲ့ခါကျတော့မသေလွန်ပြီးတဲ့နောက် ตุ๊กแกติแลยောက်ขึ้นมาเลยเมษวาพะยาอะไรเนี่ยเมษวาพะยาก็เอ๊ะไอ้หลูกว่าเนี่ยไอ้หลูเปี่ยวเย็นเนาะขณะเปี่ยวเว้ผิดเด้ตะขณะอเปี่ยวเว้ผิดเด้บ่มาปาได้หลูเตียบ่ปาได้หลูถ้าตาตะมี้ดิสุสุซีๆชื่อนี่ถ้าไม่ก้าวล่ะก้าวเลยญีญีญ้อๆชื่อนี่ถ้าไม่ก้าวล่ะก้าวเลยถ้าอย่างเว้หลูบ่าก็อะซาไล่ต๊อกไล่ อ่าตะชู่สุมีตาสุส่งลงฮ้อป่อลุซ้าไล่อะมาบาลีฉะซ้าไล่มวยงาลีฉะซ้าไล่อะตุงลีตุ๊ซ้าไล่อะยะไข่มุดดีลีลุไล่ตื้อได้คาซ้าละแลอะดุดุเว้มะล่ะซ้าดอแลอะดุดุเว้ซ้าเสียชื่อดอแลเปาะเสียมาก้าวล่ะเปาะก้าวเด้อมะลีหัวเสียชื่อดอเส้นดูดีนี่เคซวยบาเลยดออมะลีอะเผียแลอะดียองลีอะเมียแลดียองลีตาตะมี้ก็แลดียองลีตะชู่ฎับปุลีเด้มาตื้อได้คาจิแกหัวดอแลอะดุดุเว้มะล่ะ ဝတ်တော့လေအတူတူအဲစားတော့လေအတူတူအဲဒုက္ခခံတော့ကြတော့အဲအတူမဟုတ်တော့ဘူးအဲ့ဒါအဲ့ဒီအပျော်ကခဏအပျော်ပဲမြတ်စွာဘုရား
ခန္ဓာပြောဘဝမှာသူတော်ကောင်းနေခန္ဓာပြောအဲ့ဒါအဲ့ဒီတရားတွေနဲ့ပြည့်စုံနေလို့မိသားစုတွေလည်းရှိလေအိမ်မှာဆွဲလဲတွေလည်းရှိတယ်လုပ်ငန်းကံကံလည်းရှိတယ်စီဝါလည်းဖြစ်နေတယ်ဝတ်နိုင်စားနိုင်တယ်စားနိုင်တောက်နိုင်တယ်အဲ့ဒီအဲ့ဒါတော့ပြည့်စုံနေပြီအဲ့ဒီအခြေအရာသူတော်ကောင်းနေစိတ်လို့ကိုယ်ဝါလို့ပြောချင်းမတန်သေးဘူးပြောချင်းတယ်မလားမတန်သေးဘူးတဲ့ဒါဆိုရင်ပြောချင်းတော့ ဖရာဘာဟောလဲဆိုတော့မြတ်စွာဘုရားကကဲအဲ့ဒါလေးလိုက်ဆိုလိုက်မြတ်စွာဘုရားခေါ်တယ်မြတ်စွာဘုရားခေါ်တယ်တရားလေးလိုက်ဆိုလိုက်သုံးကိုလည်းမဖြောင်းနဲ့သုံးကိုလည်းမဖြောင်းနဲ့ငါးကိုလည်းမခွာနဲ့ငါးကိုလည်းမခွာနဲ့၆ရွာနဲ့လည်းမလွဲစေနဲ့၆ရွာနဲ့လည်းမလွဲစေနဲ့ ဆိုကြည့်မယ်ဒီကဘာလဲတော့၃ကိုလည်းမဖြောင်းနဲ့နှစ်က၅ကိုလည်းမခွာနဲ့နှစ်က၅ကိုလည်းမခွာနဲ့နံပါတ်၃က၆ရွာနဲ့လည်းမလွဲစေနဲ့နံပါတ်၄က၄ရွာကလည်းမဆွဲစေနဲ့ 都ไม่ဖြောင်းနဲ့ငါမခွာနဲ့၆နဲ့လည်းမလွဲစေနဲ့၄ရွာကလည်းမဆွဲစေနဲ့အမောရွာသူရွာသားတို့တဲ့ဘဝမှာပြောခြင်းတပတ်ဆိုရင်ဗါတဲ့တော့နံပါတ်၁ကပါ၃လည်းမဖြောင်းနဲ့၃ကယရဏ၃ပါဘာ၃ပါယရဏ၃ပါနှစ်က ငါးပါးငါးမခွာနဲ့ဆိုငါးပါးသီလာပါသီလာငါးပါးသီလာနံပါတ်၃ကပါတဲ့တော့၆ရွာနဲ့လည်းမလွဲနေနဲ့ဆိုတာဗာပြောတာတော့နှစ်ပြီ၆ထက်၄ရွာကမဆွဲစေနဲ့ဆိုတာဗာတဲ့တော့အပယ်၄ပါးမရောက်စေနဲ့၃ဖြောင်းလို့၅ကွာ၆ရွာနဲ့လွယ်ဤလူဘဝပြောခဲ့ရင်၄ရွာကဆွဲ ပါလဲမဖြောင်းနဲ့အိုးသောကိုလည်းမဖြောင်းနဲ့အဲ့ဒီမိသားစုတွေစုံစုံလင်းလင်းညီညီစုံစုံလင်းလင်းနေကြရပြီဆိုအဲ့ဒီမိသားစုတွေသုံးမဖြောင်းကြနဲ့သုံးဆိုတာဖယားမမိနဲ့ကိုပြောတာပါမမိနဲ့ဖယားမမိနဲ့တရားမမိနဲ့နာငါမမိနဲ့အဲ့ဒီမိသားစုတွေရှိတဲ့မိသားစုတွေ အကုန်လုံးဘုရားတရားသံဃာယရဏသုံးပါးသူတော်ကောင်းနေမြဲမြံပါစေတဲ့။ဘာမြဲပါစေ။ယရဏသုံးပါးမြဲပါစေ။ဖယားလည်းမြဲပါစေ။တရားလည်းမြဲပါစေ။သံဃာဘုံမှာလည်းမြဲပါစေ။ဒါဆိုရင်ဖယားတို့အိမ်တိုင်းမှာပါတဲ့တော့ဖယားရှေခိုးတာ။ဘာရှေခိုးလို့။ဖယားရှေခိုးတယ်။ဘာဖြစ်လို့ရှေခိုးတော့။ အဲ့ဒါတိရမှာနော်တချို့တို့ငယ်ငယ်တုန်းကတို့ရွာတွေမှာဘာတွေ့ရလဲဆိုတော့တို့ကမြောက်ပိုင်းမှာနေတယ်ညညာဆိုလို့ရှိရင်ဘာလို့လဲဆိုတော့အိမ်တိုင်းအိမ်တိုင်းမှာဖယားရှိခိုးတာကြားရတယ်အိမ်တိုင်းအိမ်တိုင်းမှာဘာလို့ကြားလဲဖယားရှိခိုးတယ်အဲ့ဒါရဟူးเจ้าမှာနေတုံးခေါက်လိုက်ပြီဆိုလိုက်တာနဲ့ဖယားရှိခိုးတာနေကြားရတယ်နောက်ဆုံး အပိတ်ကြတော့မှာမဖို့ရှုမြော်နုမော်သွေးကြောသာရုခေါ်စေတော်ဆိုအိတ်တေအိမ်ကအသက်ကြီးတဲ့လူတယောက်ကအသက်ခက်ကောင်းကောင်းကနေပြီးတော့အဲ့လိုလန့်អော်လိုက်တာနဲ့ကြားတဲ့သူတွေကသာတို့သုံးချေခေါ်ကြတယ်အဲ့တော့ဘာလို့ကြားလဲဆိုတော့အိမ်တိုင်းအိမ်တိုင်းမှာဘာလို့ကြားလဲနေဝင်သူတော်ကောင်းနေဘာလို့ကြားလဲဖယားရှိခိုးတန်နေကြားရတယ်ဘာရှိခိုးတန်လုံး ဖယားရှိခိုးတာဘာဖြစ်လို့ဖယားရှိခိုးတာလဲဂျေဇုရှိလို့ဘာဖြစ်လို့ဂျေဇုရှိတာလဲအစုံအမတွေဘာလို့ထားခဲ့လို့ဘာထားခဲ့လို့တော့အစုံအမတွေထားခဲ့လို့ဒီအစုံအမတွေရှိလို့လူဖြစ်ခွင့်ရတယ်ကိုဘဝလည်းပြန်ကြည့်ဘာဖြစ်လို့ဖယားရှိခိုးတာလဲဘာဖြစ်လို့ဖယားပူဇော်နေတာလဲလို့ဘာဖြစ်လို့သူတော်ကောင်းနေသူများဖယားအကြောင်းနေမသိရင်နေတော့ဘာလဲတော့ သူများဘုရားကြောင်းနေမသိရင်နေကိုဆုံးတော်တင်တဲ့ဘုရားကြောင်းတော့သိဖို့လိုတယ်ကိုပန်းကတ်တဲ့ဘုရားကြောင်းသိဖို့လိုတယ်ဒီ light out ဗုဒ္ဓလို့ခေါ်တဲ့အဲဗုဒ္ဓဘာလဲတဘာဝ
เนี่ยสอพะยาจองเนาะติบุโหลเลยตะชู่บ่ติบุตุนยาดาบ่ผิดเนี่ยญาผิดเนี่ยช่อเอี้ยเปียวนี่ล่ะกูพะยาจองกูติบุโหลเลยกูพะยากุญจีอยู่แท้ผู้โหลเลยตะชู่อ่ะบ่ติบุบ่ามาติได้หลูนี่บ่ฮู้ออกาตาจองช่องๆยาล่ะบ่ฮู้ช่อเวบ้านนี่ล่ะเลกั้นนี่ล่ะอากุตุช้านี่ล่ะตัวอะเปียไปจี้นี่ล่ะตุนยาเนี่ยฉิเนี่ยกูเนี่ยฉิบ่มีฮู้ถ้าเราบ่มาไม่เน่ดอก พะยามะเมเน่พาเปลโลพะยากูกวยวาซะแลโลเมพะยาเจซูชีโลบาเปลโลเจซูชีดาแลโลเมยพะเปลโลเจซูชีโลชีแลอะซงอะมะเลยบาผิดทาแกโลฉันทาแกโลพาเปลโลเตยากูปูโซละแลเตยากูเมไกนาแลโลเมยเตยาชีโลหลุรอหลุกองดิผิดนี่ล่ะ พระยาป้วนลูกบาเปรตเตยสักกะหน้าท่องยะราพระยาจอกบาเปรตเตยผิดตาบาเปรตพระยาจอกพระยาพระยาฮ้อแก่ลูกบ่พระยาจอกบาผิดตอพระยาจอกเตยผิดแท้พระยาจอกเตยผิดนี่ล่ะตะไกนี่ตะกองไอ้นี่ซึ้งซาบาถ้าจอกเตยเจซูญิ้มโมอู้อทุจีอองสัพพามีเจซูมัจจีหลุไม้ถุยมะถุยผิดมาสุบาติ เจซูสักกะลุเลยมามันสวาผิดอองโจซามีนัมเบอร์1ก็เตยเจซูดิเตยชิโลบ่เตยไม่ชิเห็นเลยตะชู่ပြောတယ်มึงล่ะชิพะยาตะบี้တော့อะเหี้ยดอตาตึกจี้เลยอะเหี้ยอัตตาตึกจี้เลยตะบี้တော့เตยมาลุกขึ้นลงก็บ่เตยลุกๆตะบี้တော့ช่อไล่ตาพะยาอ้อบาผิดโลตู้สึกกะเลช่อตั้วနိုင်เลยเตยชิโลช่อตั้วနိုင်ถ้าเตยดีลูกกูปิ่บเปลี่ยนไปไล่ตาบ่ตู้ก็ปิ่บเปลี่ยนไปโล เตยาก็ปิ่บเปลี่ยนไปแล้วเตยาชิโลณีตัดตัวดาเตยาชิโลใส่ท้าดิท้าตัดตัวดาถ้าจองเตยาเจซูบาเจซูเลยเตยาชิโลถ้าโดยไอ้ดิเตยาดิพญาไม่ชิโลเลยพญาฉันท้าแก่เลยดิเตยาดิโกบดุดิส่องแก่ดาเลยตังฆาดิส่องแก่ดาบดุดิส่องแก่ดาတော့ตังฆาดิส่องแก่ดาตังฆาเจซูโลกะอีมัดดาตังฆาเปี่ยวเย็นจันดาเปี่ยวเมเด้ชิโลจีดิก็ပြောเลยเนาะ ပါတယ်တော့တန်ခါပြောက်ရင်ကျန်တာပြောက်မယ်အခုဖရာဖရာတွေခင်ဗျားတို့တီးဖို့ဖရာတွေအဲမျက်လုံးတော့ဘာနဲ့လက်မထားတယ်နာမြတ်စွာဘုရားရဲ့နားတော်ကဘလောက်လား32ခုမြတ်စွာဘုရားရဲ့အဲသင်္ကန်းတော်ဘလို့ဆိုအဲ့ဒီစာတဲ့မပေးတဲ့မှာပါပြီးသားအဲ့တန်ခါတော်တွေကလမ်းညွန်ပြေးလို့လမ်းကမညွန်ကိုလုတ်ချင်တာတွေလုတ်နေကိုစိတ်ကူတဲ့လျှောက်လုတ်နေကဲ กูก็อย่าผิดกูมาบ่กันจี้ดไกนี่ตะกมัยนี่สร้างๆจี้ตังกาโรนี่กูบาเรดอะเทมะเต้เนอะสินต้วยลูกกูกวยๆเด้ตังกานี่บ่มาลุ้นแน่ดอเทมะเต้เนชั่วบาดอจี้เซ้บ่หลอกสร้างๆนี่ดาอะเปียวบ่หลอกสร้างๆนี่ดาเนาะตัวยันตังกาบ่าวขนาดนี้สึกกรีเนี่ยวนจี้อ่ะเด้จี้ลูอะเปียวบ่าดาเลยดาบ่ ตังเกสิทธังปัตตาริฐาตังโกโนหิตาการะโกตังกานิทายาพุทธโสสะธัมโมสะตารุญญะเรหิตังเกสิทธังปัตตาริฐาตังเกตังกาโรติยะโพมาสิทธังสิกโกปัตตาริฐะจิญญูฏะอองลุไลปาอะไรเนาะจิญญูฏะอองลุตะชั่วอะเป็ดเต็นนาโกแลไม่ติบุไม่ติบะไม่ติเนบามา ဖုန်းတို့လဲဆိုရှယ်နက်ဝတ်စ်တွေတုံးရတာမတုံးလို့မဖြစ်ဘူးဘာလဲဆိုသာသနာပြုတဲ့နေရာမှာဒီဟာကတောင်းတနေရာကနေပြီးတော့ဖြစ်တဲ့တုံးရတယ်ဒါမျိုးတခါမှအကုသို့ဖြစ်မဲ့ရသူများလဲမရှယ်ဘူးကိုလဲမဖတ်ဘူးအဲ့ဒါဘာမှမဟုတ်ကြောသွားလားဖတ်လဲမဖတ်ဘူးသူများလဲရှယ်ပေးမနေတော့အတီတချို့ကအကုသို့ရှယ်ပေးလိုက်တော့ဖတ်တော့ကိုအကုသို့တွေသူများအကုသို့ဘာပြန်လို့လဲသူကရှို့တာလောဘဒေါသမောဟတရားပ
ขาขานานาแลไม่ติติติจาจาแลไม่ติไปแล้วเลยมาเสียไปไล่ยอเสียไปไล่ดอกกูอากุตุวาบาตูอ่ะเปลี่ยนผัดตูอ่ะอากุตุผิดตูอากุตุผิดอ่ะกูอ่ะบาเลิกไปไล่ดอตูปุสเนี่ยกูว่าเปลี่ยนดอเอ้อกูปุสเนี่ยกูตูปุเนี่ยอย่างเต็มไปไล่ดอฮอตูติยอกตัวเลยแกตูติยอกตัวตูปิสเนี่ยยอกตัวเลยตูอกเนี่ยยอกตัวตูอ่ะผัดอากุตุผิดตูอะไรก็เปลี่ยนเปลี่ยนเลยสออากุตุผิดแล้วแต่คาตะกาลูฤเซียนนี่ล่ะบาผิดโลเซียนน่ะแลเอ้ออ
Ambil dah tu lebih tu sosok sih deh.
ตรงนั้นกันก็เลยชื่อนี่แหละวนไปท่องไปเลยวนไปแล้วชื่อนี่แหละท่านก็บอกว่าเดี๋ยวบ่ว่าเปลี่ยนนี่แหละอกุโตกันก็วนผิดซี้ล่ะแต่คุณน่ะอะไรอกุโตนี่เออเราตะไคนี่ได้ไว้นี่มาแท้ตะชู่ตัวเองเชยโยนเนี่ยมากว่าวนเสร็จไล่ได้ล่ะกันจี้บ่ามาไม่ดีผู้แล้วไม่ดีบ่าแล้วไม่ดีไม่ดีเว้นเนี่ยวนเสร็จวนเปล่าแล้วอกุโตผิดไปกันใครจะรู้จี้กันเส้นอ่ะจี้ แต่ผมไปอะไรกงดีเลยกูภาษาอะไรกงดีเลยอากูดูเล็บเช็ดดีเลยสุจีบอแกมีปัญหาหนาหรอกแกนักหนาวีบอแกจีกว่ากูเส้นละยี่จีเลยเนาะแต่แกเส้นดำบาดาเรดันแตงอารอดีกูจีนอยู่เดฟุสุราเลยว่ามาละมาเลยหูจีแค่รู้จีกว่ากูแค่รู้เส้นละจีเออเส้นละกูรู้แล้วเนี่ยดูพูดยิ่งรู้ได้แกจี เราเนี่ยเราไม่เราเนี่ยอภิษฎเดกว่ากูว่าเราดูอีกกว่ากูดูตั้งใจสิ่งนั้นบรรดาเรื่องต่างๆก็โนฮิดากาเรก็ตั้งก็ตั้งอารมณ์ก็กูเกิดสิ่งไม่สวยเนี่ยโนอารมณ์ก็ฮิดากาเรก็คงจะมันทำอะไรผิดเดตั้งอารมณ์ก็อสุมารีน่าท้องบ่ตอนนี้จะอยู่ไม่ใช่ผู้ละใช่เด ดังก็โนฮิดากาเรก็ดังกันนิดายดังอารอดีกูมีบีโร่ผู้ดูซาดามุซาตารุญญาเรย์ดังอารอดีกูมีบีโร่พยาบาลเรโร่พยาอาจารย์ที่กุญญาเรย์เตียอาจารย์ที่กุญญาเรย์ประตูดีกูมีบีโร่ดังอารอดีกูมีบีโร่บาลเรโร่พยาอาจารย์เลติกุญญาเรย์เตียอาจารย์เลติกุญญาเรย์ ไปดูกลิฟฟ์นี่อะไรกันที่เอาไปจุดกูดิสคัลลูเด็กกันตัวจุดกูมีเลยยังน้องอะไรเสียงพยาธิเนี่ยนั่งกันดีมากเลยพี่ยังอันตรายดีอันนี้เลยพัฟฟิลูนี่เลยตัวยันน่าดูมากกว่าเลยตัวสิกาเด็ดตัวมีอาลูเลยพัฟฟิลูนี่เลยตัวโกโก้เด็ดตัวมีอาลูสิกาเด็ดตัวมีอาลูพัฟฟิลาร์เด็ดมีเห็นบาร์เด็ดตัวโอ้พี่ยังอันตรายดีอาเกี่ยนเชนเนี่ยกูจะรู้วิบานเด็ดตัว มีอะไรจีอันนี้เยอะเลยตัวมีอะไรเขาอยากรู้จีอาหูลูกนี่ดูได้ฮะดูลูกนี่หูลูกเสียวได้ฮะเสียวโลนี่ละกันจีเออเราพับเชื่อเราลองเออพี่อยากได้เด็กพี่ได้พี่ได้จูนว่าได้เด็กเขาอยากรู้จีกูว่ากูเขาอยากรู้เส้นอะไรจีไปรอถ้าจะนั่งอะไรกูจะทำอะไรเนี่ยเส้นด้วยลูกกูเกว ตั้งกันตระหนักกิสามีลูกนู้นมาดูดูยุบากเว้ยแล้วเสียงมาสู่ลูกแก่มาตาพยาแต่ไม่เนี่ยแต่ยามไม่เนี่ยตั้งอารมณ์ดีกว่าเรื่องตัวเราคนนี้ไม่มีใจเนี่ยไม่มีมารมีสิเนี่ยมาสู้กันมีสิเนี่ยโอ้ลูกวิวาดาดีกว่าพยาพาเกลือดูเลยมาเรื่องมาเช้าเนี่ยบิดอ่ะมาเลยมาขวานเนี่ยพามาขวานเนี่ย งานสั่งงานบัตรดีละมาเลยรู้งานบัตรดีละดีกันนี่แค่จีแต่เสียชีวิตอะไรเดชเชนด้วยพันไรเดอาดูด้วยเล่นไรเดเต่าเดสาร์เรมูเรยูเรเล่นเนี่ยเก่าเดพี่โอเรบาร์เรเดพัจจันดีรูปลาเจมีจีอย่ารู้ได้เสียชีวิตอะไรเดเชนด้วยพันไรเดอาดูด้วยเล่นไรเด ไก่ดาวเดซาร์เรมูเรยูเรขยันรู้พี่โอเรบาร์เรจีไก่ขยันรู้เนี่ยอะไรไรจีไก่เนี่ยอะไรขยันรู้ด้วยด้วยมาเวจีวะขยันรู้ฮับบี้นิวยี่ยาสุยนัวย้อนย้อนลิลิไปดาวดาคุณไม่ก็ลิลิมาดาวดาแต่พอยนู้นเอลุนเนเนอุลิเดียเวตัวย้อนอะไรอะไรเนี่ยใครด้วยอะไรเนี่ยเนี่ยอะไรไก่ที่ใครที่พอยนี้ก็เลยด่าเราไปตัวแกจีไอ้เดี๋ยวเสียเส้นอะไรจีไก่พอเชื่อรู้ไหม จีบ้างงาบ้าเป็นอะไรงาบ้าเป็นคนขวาลาจาร์เดแต่เสียชีวิตได้เลยเด็กคุณที่นี่จานี่ละจีซะแต่เสียชีวิตได้เลยเด็กเช่นด้วยพันเลยเด็กอาดูด้วยเล่นเลยเด็กว่าก่อนเช่นเวรุลาลาบยาพามาเช่นเราบูปุ๊บมาเช่นนี้มาบูบูกันจีเลยนี่ละมิวโซมิวโซพูดเลยเช่นมาบูบูเลยเนี่ยตัวกันก็ไม่ตัว ก็เลยก็จะจำไว้ตัวอาเชนด้วยพันไรเดออาดูด้วยเล่นไรเดเต่าเดสาร์เรมูเรยูเรจีขยันรู้เนี่ยอะไรจีสนั่นละยาดีอาเต่าเวรีจีขยันรู้จีวาสุลาสุวาสุสุวาสุสุวาสุ
อ่าว่าตัวนึงก็คือที่จะไม่สุดต่อเลยอย่างเงี้ยไปจีอยู่แกว่าก่อนว่าก่อนสักแกว่าก่อนว่าก่อนแล้วสุดว่าเนาะมิตรเราขบานี่ยานี่สุดเลยนู่นเลยอย่างเงี้ยไปจีอ่าตัวเล็กตัวเล็กตัวแกจีแกอะไรตัวแกเอาจีเนี่ยอะไรไล่จีแกแกเรื่องเนี่ยอะไรเบียร์เนี่ยไล่จีจีแกเสียงพี่เวเลยเอาต่อบาราเวแกจีอ่ะลูกตัวเล็กเอาต่อบาราเวแม่เมื่อเราสองเล็กเอาต่อบาราเวแกเที่ยงตัวเล็กเอาต่อบาราเวแกย่าตัวจีตัวเล็กจีตัวเล็กเอาต่อบาราเ
ตอกายเนี่ยก็จี้อ่าเนอุเนอุสุอุไล่ตาเวตะจันตะจันตะบาละเนาะลุไล่ตาเวไก่อาตุฤยตะเสยาชีเห็นตะไล่เดฉินฤยผันไล่เดอาตุฤยเห็นเหลิงไล่เดตอกเดซ่าเดมู้เดยูเดเปียวเดปาเดเหลิงเดกောက်เดแกปลาจิ้นตัวนี้บ่บ่เนเนมาတော့พุทธภาษาเราเยถ่าล่ะงาว่าทีละกว่าเยดิสีว่ามาไม่เป็ดเห็นแต่สมัตตา ชีนี่แหละสีวาปัดดาดีงาบาตีละไม่ลงโลชีนี่แหละมิตรสุฤกวยกုံย่าดางาบาตีละเป็ดสีโลเอ้อล่ะมัดดางาโกแลมะควานเนี่ย6ยวนเนี่ยแลมะล้วยซีเนี่ยไอ้อัจจิเนี่ยเจนี่เนาะแน่ผีแกยောက်บ่าอู้มะล่ะไม่ยောက်တော့หูญัตติยะไม่ยောက်หินบะตูอ่ะซวยบีโลไม่อ่ะซวยบีตองเปียวโลงาควาน6ยวนเนี่ยแลอีลูบงอเปียวแกยินลียวากซวย ที่มาเปียวๆบ้าๆนี่แหละปู่กูอ่ะบ้าแล้วเนาะส่งเตยတော့อเปจะบีไอ้สาลงอ่ะเนาะอตุสาล่ะดิมีตาสุนี่เปียวတော့อตุเปียวတော့ค้านเนาะกูเดียวแท้แกจี้เอ้าตะจิตัวบ่าลงเอาเลยต้งกัดลงงาลงเนี่ยต้งโซราเยรณาต้งมากูสิกัดทาบาวิรุฬาราญาตาดิกูพะยากาบ้าแล้วต้งกัดทาบา ปากกัดท่าเจรณาต้องมาเมียเองแกตุ้มมาบาผิดอันตรายผิดแม้อเปียวမျိုးตุเปียวได้ล่ะไม่เปียวတော့ตุเปียวได้อเปียวอันตรายไม่กินมุล่ะบากัดท่าโลเจรณาต้องมากัดท่าโลต้องกัดโลงาลงเนี่ยบาลงทวบีงาบาทีละลงทวยเองอะบาได้တော့อกุโตผิดแม้อเปียวได้เปียวได้ล่ะไม่เปียวတော့อันตรายผิดแม้อเปียวได้เปียวได้ล่ะไม่เปียวတော့อูเปียวတော့เปียวได้เลย ถ้าพี่แม่รู้อันตรายผิดแม่อเปียวတော့บ่ฮู้เปียวတော့เปียวเลยอกุโตแล้วบ่ผิดฮู้ซื่อเองแกตุกฤติไม่ยောက်ได้มุล่ะถ้าจังตองแกลงงาลงชอบบงยောက်เมเปบงยောက်ลงชอบบงยောက်อีลูบงมาอเนตะเย็นเนี่ยลูบงมาบาได้တော့อเนตะเย็นเลกัดผู้เวเลอ่ะบาได้တော့ติสสา 4 บาเนี่ยไก่ ส่องยามากา4บาส่องยามากาอเปย4บาส่องยามากาติสสา4บาทุกขติสสาตมุริยติสสานิโรธติสสามรรคติสสาติเปไสบวาเนี่ยไก่บาไสบวาติเปไสบวาควายามากา4ชายามากา4ควายามากาอเปย4บากูควายชายามากาติสสา4บากูชาได้ถ้าจัง ที่รู้บ่มาอเนตะเย็นเลกะผู้เวบาตะเย็นเนาะนี่ตะเย็นเนี่ยเลกะเลยဆိုတာဗာတဲ့တော့သစ္စာ၄ပါးဩဘာကြောင့်အန္တရာယ်ကင်းကင်းနဲ့ဘဝမှာမိသားစုတွေနေတတ်သွားရင်ဩဘဝကြီးဟာဗာဒုက္ခသစ္စာကြီးဒုက္ခသစ္စာကြီးဒုက္ခသစ္စာတို့ရနေတယ်ဘဝကြီးဟာဒုက္ခသစ္စာကြီး တို့မလိုအောင်မာကသမှုရိယသစ္စာကြီးတဲ့တို့ပွားရမှာဘက်ကသစ္စာကြီးတို့မျက်မှောက်ပြုနိုင်အောင်ကြိုးစားရမှာကနိရောဓသစ္စာတဲ့နိဗ္ဗာန်မျက်မှောက်သူခရိကနေနိဗ္ဗာန်မျက်မှောက်ဘာဖြစ်လို့ပြုဖို့ရန်အတွက်သစ္စာ၄ပါးမလိုဘူးလားအေလိုဘဝနေတက်ရင်တဲ့၄ကပ်ဘူးပဲတဲ့ကဲဒါဆိုရင်ကဲဒါဆိုရင်အဲ့ဒီရွာသားတွေဘုရားဆရာဘုရားဟောတဲ့တရားတိုင်းဆိုရင်တဲ့ပြောခြင်း ပြောခြင်းတမ်းမှာဘာဖြစ်မှပြောခြင်းတမ်းလဲဘယ်ချိန်မှပြောခြင်းတမ်းလဲသုံးယရဏသုံးပါးကိုဘာလဲတော့မြဲသွားရင်ပြောခြင်းတမ်းပြီငါးပါးသီလလုံသွားရင်ဘာလဲတော့ပြောခြင်းတမ်းပြီတဲ့ဘာလဲတော့ယရဏသုံးပါးဘာဖြစ်သွားတော့ကုသန္တာမှာဘာဖြစ်သွားပြီမြဲသွားရင်ဘာဖြစ်ပြီပြောခြင်းတမ်းပြီငါးပါးသီလလုံခြုံသွားရင် ပြောခြင်းတမ်းပါပြီ။ဒါမြတ်စွာဘုရားရွာသားတွေကိုဟောတဲ့တရားတဲ့ကဲ။
อารมณ์โดยอันนั้นปริตตะปองตรอกองมะแลดีใต้เวอะเยจีดากะบาเยจีซุงน้องเจรณะ 3 ခင်ဗျားတို့จิตကိုကိုယ်သာစစ်တော့ငါကတရားတွေမမြဲပဲနဲ့ပြောနေလို့တော့ပြောခြင်းမတန်သေးဘူးတဲ့ဒါကြောင့်ငါဘာလို့မှဖြစ်မှာတော့ပြောခြင်းပြောခြင်းသေးတယ်ဒါလည်းပြောလဲပြောခြင်းသေးတော့ဒီသားတွေတမိတွေနဲ့လည်းအတူနေခြင်းသေးတော့ခင်ဗျားတို့จิตလို့လောက်အောင်ပါကယရဏ 3 ပါတယ်တော့ပြောခြင်းတမ်းပါပြီအာလုံးတော်တရားနာပရိသတ်ပေါင်းသူတော်ကောင်းများပြောခြင်းတမ်းမပြောကြပါဆိုရင်တရားကိုနာကြကြရသဖြင့်မိမိတို့ဘဝမှာတရားဓမ္မတွေဟာအရေးပါတယ်ဆိုတာကိုသဘောပေါက်ပြီးတော့အရေးပါတယ်တရားတွေနဲ့ဘဝကိုတည်ဆောက်နိုင်ကြပါစေလို့တိုက်တွန်းဆန္ဒပြုရင်းနဲ့ Thank you.